ဒီကနေ့မှာတော့တသက်မာရမြန်မာစာအပိုင်းနှင့်မြန်မာတရားကရိယာအထူးပြုသင်ခန်းစာခေါင်းစဉ်ခွဲတွေဖြစ်တဲ့ပမာဏပြကရိယာအထူးပြုနဲ့အမေးကရိယာအထူးပြုခေါင်းစဉ်နှစ်ခုကိုသင်သွားမှာပါအခြေအနေပြကရိယာအထူးပြုကိုတော့နောက်ထပ်သင်ခန်းစာဗီဒီယိုဖိုင်မှာသင်သွားပါမယ်ဦးစွာစာမျက်နှာ103 104မှာရှိတဲ့ပမာဏပြကရိယာအထူးပြုသင်ခန်းစာကိုသင်ပါမယ်သင်ခန်းစာကိုသင်ရတဲ့ရည်ရွယ်ချက်ကတော့ပမာဏပြကရိယာအထူးပြုအကြောင်းကိုသိရှိရန်ဝါကျများမှပမာဏပြကရိယာအထူးပြုတွေကိုရွေးထုတ်တဲ့ရန်ပမာဏပြကရိယာအထူးပြုတွေကိုဝါကျတွေမှာအသုံးပြုတဲ့ရန်ဖြစ်ပါတယ်ပမာဏပြကရိယာအထူးပြုမြည်၍မြည်မြပမာဏကိုပြချင်းဖြစ်ကရိယာကိုအထူးပြုသောပုဂ္ဂိုလ်ပမာဏပြကရိယာအထူးပြုဟုခေါ်သည်ပမာဏပြကရိယာအထူးပြုတွေကကရိယာနဲ့ရှင်တွဲနေလေရှိပါတယ်ပမာဏကိုပြပြီးတော့ကရိယာကိုအထူးပြုတဲ့ပုဂ္ဂိုလ်ပမာဏပြကရိယာအထူးပြုလို့ခေါ်ရဲဆိုတော့ပမာဏဆိုတာဘာ၄လဲပမာဏကိုဖော်ပြတဲ့စကားလုံးတွေကဘာ၄ဖြစ်မလဲအရွယ်အစားအကြီးအသေးကိုဖော်ပြတဲ့စကားလုံးတွေပမာဏအနည်းများကိုဖော်ပြချက်တွေကိုပမာဏပြထဲမှာထည့်လို့ရပါတယ်ဥပမာအလုံးပုံမအကုံအစမတန်များများကြီးကြီးနည်းနည်းစတဲ့စကားလုံးတွေကပမာဏပြကရိယာအထူးပြုတွေဖြစ်ပါတယ်ပုံလေးကိုကြည့်လိုက်ပါပုံထဲမှာကောင်းလေးတယောက်ရဲ့ရှေ့မှာစားစရာတွေအများကြီးရှိတယ်ဒါနဲ့ပတ်သက်ပြီးဝါကျလေးတွေဖွဲကြည့်ရအောင်ကြော်ကြော်ကအစာကိုအစမတန်စားသည်ဒီဝါကျမှာကရိယာကဘာဖြစ်မလဲဟုတ်တယ်စားစားသည်ဆိုတာကကရိယာကြော်ကြော်ကအစားကိုစားတယ်တဲ့စားတဲ့နေရာမှာဘလောက်စားတယ်ဆိုတဲ့ပမာဏကိုပြတဲ့စကားလုံးလေးပါတယ်အစားမတန်အစားမတန်စားတာကြော်ကြော်စားတဲ့အစားရဲ့ပမာဏကအစားမတန်ပမာဏကိုပြပြီးစားဆိုတဲ့ကရိယာကိုအထူးပြုထားတဲ့အတွက်အစမတန်ကဘာဖြစ်မလဲဟုတ်ပါတယ်ပမာဏပြကရိယာအထူးပြုပါဒီလိုပဲတခြားပမာဏပြကရိယာအထူးပြုတွေကိုသုံးပြီးတော့ဝါကျဖွဲ့ကြည့်လို့ရသေးတယ်နော်အောင်အောင်ကအစာကိုအလုံးစားသည်ဒါဆိုရင်ဒီဝါကျမှာအလုံးကပမာဏပြကရိယာဝိသေကရိယာအထူးပြုမျိုးမျိုးသည်အစာကိုမြဲမြားစားတတ်သည်တတ်တတ်ကအစာကိုအကုန်စားတတ်သည်ဒါဆိုရင်အခုပြောသွားတဲ့ဝါကျလေးချောင်းမှာပမာဏပြကရိယာအထူးပြုတွေကဘာတွေလဲအစမတန်အလုံးမြဲမြားအကုန်ဒါရီအကောင်လုံးကပမာဏကိုပြပြီးတော့စားဆိုတဲ့ကရိယာကိုအထူးပြုထားတဲ့အတွက်ပမာဏပြကရိယာအထူးပြုတွေဖြစ်တယ်။ဆိုရင်ဒီပုံလေးကိုကြည့်လိုက်ပါဦး။ဒီပုံလေးမှာကောင်းမလေးကထမင်းစားနေတယ်။သူစားတာကခုနကောင်းလေးလို့အများကြီးမဟုတ်ဘူးနော်။ဒါဆိုရင်နည်းနည်းပဲစားတာပေါ့။ဝါကျလေးဖွဲ့ကြည့်ရအောင်။လလကအစာကိုနည်းနည်းစားသည်ဒီဝကြလေးမှာဆိုရင်လလအစာစားတဲ့ပမာဏကိုပြထားတာကဘာဖြစ်မလဲဟုတ်တယ်နည်းနည်းလလစားတဲ့အစာကပမာဏနည်းနည်းလေးပဲနည်းနည်းကပမာဏကိုပြပြီးတော့စားဆိုတဲ့ကရိယာကိုအထူးပြုထားတဲ့အတွက်ပမာဏပြကရိယာအထူးပြုဖြစ်ပါတယ်ဒါဆိုရင်
ကိုယ်တိုင်ဝကြလေးတွေဖန်တီးတတ်မယ်လို့ထင်ပါတယ်။စာပိတ်ဖတ်ရအောင်။ကလေးတို့ရဲ့အကြောင်းသုံးဖက်စာအုပ်မှာလည်းဖတ်နိုင်ပါတယ်။ဒီစာပိတ်ထဲမှာခရမ်းရောင်ချေရတာကပမာဏပြကရိယာအထူးပြုတွေပါ။စာပိတ်ကိုဖတ်ရင်ပမာဏပြကရိယာအထူးပြုတွေကကရိယာကိုဘယ်လိုအထူးပြုထားတယ်ဘလိုနေရာတွေမှာပမာဏပြကရိယာအထူးပြုတွေကိုသုံးထားတယ်ဆိုတာကိုသတိပြုပြီးတော့ဖတ်ကြည့်ကြမယ်နော်။ဥဆောင်သူတို့ဤစီမံခန့်ခွဲမှုစွန့်ရည်သည်အလွန်အရေးပါသည်။လုပ်ငန်းတစ်ခုအောင်မြင်ရေးအတွက်အလွန်အလွန်အရေးကြီးသည့်အချက်မှာမိမိကိုယ်ကျိုးအတွက်ဆောင်ရွက်နိုင်ခြင်းချက်အများအကျိုးအတွက်စီမံဆောင်ရွက်နိုင်ခြင်းကပုံမှန်အရာရောက်ပြီးအောင်မြင်မှုများစွာရနိုင်သည်ခေါင်းဆောင်ကောင်းဟူသည်မိမိအဖွဲ့နှင့်မိမိတာဝန်ယူရသောလုပ်ငန်းအလုံးကိုအကုန်ဦးဆောင်နိုင်စွမ်းရှိရမည်အပြောဤနောက်တွင်အလုပ်ပါပြီးထိုအလုပ်ကိုလုံးဝပြီးစီအောင်လောက်ကိုင်းဆောင်ရွက်ခဲ့သည်ကိုစမ်းစစ်နိုင်သူဖြစ်ရမည်အပြောများများပြောပြီးအပြောနောက်အလုတ်ကအနှဲငယ်ပါသည့်အခါမိမိ၏စွမ်းဆောင်ရည်သည်အလွန်ရဲစရာကောင်းသည့်ကိုသတိပြုရမည်။အပြောသမားဟုလည်းထင်မြင်ခံရမည်။ဒီစာပိုက်ကခေါင်းဆောင်မှုစွမ်းရည်အကြောင်းကိုရေးထားတာဖြစ်တယ်။ဒီလိုရေးတဲ့အခါပမာဏပြကရိယာအထူးပြုတွေကိုအမျိုးအစားစုံလင်အောင်မထက်အောင်ရရတာကိုတွေ့ရလိမ့်မယ်နော်ဒီလိုစုံစုံလင်လင်နဲ့မထက်အောင်သုံးနိုင်နေဆိုရင်အရေးသားပိုလှပြီးရောစိတ်ဝင်စားစရာကောင်းပါတယ်စာလိုက်မှာပါတဲ့ကရိယာပမာဏပြကရိယာအထူးပြုတွေကိုထုံထုံကြည့်လိုက်ရင်အလွန်ပုံမို့အလုံးအကုန်လုံးဝညံ့များအနေငယ်ကြီးကြီးနေနေတာများစွာဆိုပြီးတော့သုံးထားတာကိုတွေ့ရပါလိမ့်မယ်။ဒါတွေကိုခြုံပြီးတော့ကြည့်လိုက်မယ်ဆိုရင်ပမာဏပြကရိယာအထူးပြုဆိုတာပမာဏအနည်းအများအကြီးအသေးကိုဖော်ပြတဲ့စကားလုံးတွေဆိုတာကိုတွေ့ရပါလိမ့်မယ်။ကဲလေ့ကျင့်ခန်းလေးလုပ်ကြည့်ကြရအောင်။ပေးထားသောပမာဏပြကရိယာအထူးပြုစကားလုံးများကိုကွက်လက်များတွင်စီလျော်အောင်ဖြည့်ပါလုံးဝပုံမနည်းနည်းအနည်းငယ်အလွန်များများအကုန်ဆိုပြီးတော့ပမာဏပြကရိယာအထူးပြုတွေပေးထားပါတယ်ကာကြီးရနေငါအကြီးစာကြောင်းငါးကြောင်းမှာစီလျော်တယ်လို့ဖြည့်ကြည့်ကြပါဖြည့်ဆိုချင်း1မိနစ်ပေးပါမယ်ဖြေတိုက်ကြည့်ကြရအောင်စကားကိုနည်းနည်းပြော၍အလုတ်ကိုညံ့များလှုပ်ပါဆဲလိတ်တောက်ခြင်းကိုလုံးဝရှောင်ကျင်သင်သည်တပေါင်းလှတွင်နေသည်အလွန်ပူပြင်းသည်
ဤပုဒ်စာဤဆိုလိုရင်းကိုအနည်းငယ်ရှင်းပါ။စာမေးပွဲကာလတွင်ကျမ်းမာရေးကိုပိုမိုဂရုစိုက်သင့်သည်။နောက်တစ်ပုဒ်သွားရအောင်ပါ။ပေးထားတဲ့စာပိုက်ကိုဖတ်ပြီးတော့ပမာဏပြကိရိယာအထူးပြုတွေကိုရွေးထုတ်ရမှာပါ။ကျမ်းမာခြင်းသည်လူသားတို့အတွက်အလွန်အရေးပါသည်တို့အတွက်ကျမ်းမာရေးဘဟုတုတ္တရှိရန်ပုံမလိုအပ်သည်အစာကိုမြန်းများစားပါကဘေးဖြစ်တတ်သည်မတည့်သောအစာအစာကိုစားခြင်းလျင်နည်းနည်းစားသင့်သည်ကျမ်းမာရေးဘဟုတုတ္တကိုများစွာသိရှိရန်ကြိုးစားသင့်သည်အဖြေကြည့်ရအောင်အလုံးအရေးပါသည်အရေးပါဆိုတဲ့ကရိယာကိုအလုံးဆိုတဲ့ပမာဏပြကရိယာအထူးပြုကအထူးပြုထားပါတယ်ဒီစာပိုင်းမှာအလုံးပုံမညံ့များနည်းနည်းများစွာဆိုတဲ့စကားလုံးတွေကပမာဏပြကရိယာအထူးပြုတွေဖြစ်ပါတယ်ဒါဆိုရင်နောက်ထပ်သင်ခန်းစာခေါင်းစဉ်ကိုတွားကြရအောင်ဒုတိယပိုင်းအနေနဲ့စာမျက်နှာ105 106မှာရှိတဲ့အမေးကရိယာအထူးပြုသင်ခန်းစာကိုကြွားပါမယ်။သင်ခန်းစာရည်ရွယ်ချက်တွေကတော့အမေးကရိယာအထူးပြုအကြောင်းကိုသိရှိလာရန်ဝါကျတွေမှာရှိတဲ့အမေးကရိယာအထူးပြုတွေကိုရွေးထုတ်တက်ရန်အမေးကရိယာအထူးပြုတွေနဲ့အမေးဝါကျများရေးတက်ရန်ဖြစ်ပါတယ်။ဒါဆိုရင်အဓိကရည်ရွယ်ချက်3ခုကအမေကရိယာအထူးပြုတွေကိုသိရှိဖို့ရွေးထုတ်တတ်ဖို့နဲ့ဝါကျတွေမှာရေးတတ်ဖို့ဖြစ်ပါတယ်အမေကရိယာအထူးပြုဆိုတာမေးမြန်းခြင်းဖြင့်ကရိယာကိုအထူးပြုသောစကားလုံးသို့မဟုတ်စကားစုကိုအမေကရိယာအထူးပြုဟုခေါ်သည်မေးမြန်းခြင်းဖြင့်ကရိယာကိုအထူးပြုတဲ့စကားလုံးတွေကိုအမေကရိယာအထူးပြုလို့ခေါ်ရတဲ့ဒါဆိုရင်မေးခွန်းညမေးတဲ့အခါဘယ်လိုစကားလုံးတွေသုံးပြီးမေးလို့ရှိလဲစဉ်းစားကြည့်ပါဦးညီမညီတို့ညီကဲ့သို့အဘဲမြဘလောက်ဘလို့စတဲ့စကားလုံးတွေသုံးပြီးမေးခွန်းညမေးလို့ရှိရနော်ဟုတ်ပြီနမူနာဝါကျလေးတွေဖွဲ့ကြည့်ရအောင်အမေသည်သားသမီးများကိုမိသုံးဆုံးမသည်။ဒီဝကျမှာဆုံးမဆိုတဲ့ကရိယာကိုမိသုံးဆိုတဲ့စကားလုံးကအထူးပြုထားတယ်။မိသုံးဆုံးမသည်ဆိုပြီးတော့မေးခွန်းမေးပြီးတော့အထူးပြုထားတာဖြစ်တဲ့အတွက်မိသုံးကအမေကရိယာအထူးပြုဖြစ်တယ်။ဘဝအတွင်းအောင်မြင်မှုရရှိစေရန်မိကဲ့သို့နေထိုင်ရမည်နီ။နေထိုင်ဆိုတဲ့ကရိယာကိုညီကဲ့သို့ဆိုတဲ့အမေကရိယာအထူးပြုကအထူးပြုထားတယ်။တင်သည်တနေ့လင်အသားကိုအဘဲမြစားသည်နီ။စားဆိုတဲ့ကရိယာကိုအဘဲမြဆိုတဲ့ပုဒ်ကအထူးပြုထားတယ်။ဒီစာအုပ်ကိုဘလောက်ပေးရလဲ။ပေးဆိုတဲ့ကရိယာကိုဘလောက်ကအထူးပြုထားတယ်။လည်းလှအောင်ဘလို့လေးကျင့်ရမလဲလေးကျင့်ဆိုတဲ့စကားလုံးကိုကရိယာကိုဘလို့ဆိုတဲ့ပုဒ်ကအထူးပြုထားတယ်။ဒါဆိုရင်ဒီဝါကျတွေမှာညီသို့ညီကဲ့သို့အဘယ်မြဘလောက်ဘလို့ဆိုတဲ့အမေးကရိယာအထူးပြုတွေကိုသုံးထားပုံကိုတွေ့ရပါလိမ့်မယ်။စာပိုက်ဖတ်ကြရအောင်။ကလေးတို့ရဲ့ကျောင်းသုံးဖက်စာအုပ်မှလည်းဖတ်နိုင်ပါတယ်။အစိမ်းရောင်ချဲထားတဲ့စကားလုံးတွေကအမေကရိယာအထူးပြုတွေဖြစ်ပါတယ်။သူ့ရဲ့နောက်မှာကပ်ပါနေတာကကရိယာတွေပါ။စာပိုက်ကိုဖတ်ရင်းနဲ့အမေကရိယာအထူးပြုတွေကိုဘယ်လိုသုံးထားတယ်။ကရိယာကိုဘယ်လိုအထူးပြုထားတယ်ဆိုတာကိုကြည့်ရအောင်နော်။ပညာသင်ယူခြင်းသည်ကျောင်းသားဤဉာဏ်ရည်ကိုမြင့်မားအောင်လေ့ကျင့်ခြင်းဖြစ်သည်။မည်သည့်အတန်အဆင့်တွင်မိမြလေ့ကျင့်မည်မိတို့လေ့ကျင့်မည်ဉာဏ်အရေးအသွေးနှင့်ပတ်သက်၍ဘလောက်ရအောင်လေ့ကျင့်မည်စသည့်လုပ်ငန်းစဉ်များကို
ကြိုတင်ရေးဆွဲထားရသည်စာမေးပွဲအောင်ရန်အတွက်တသက်သာမဟုတ်ပါစာမေးပွဲတွင်အမှတ်များများဂုဏ်ထူးများများနှင့်အောင်မြင်ခြင်းသည်လည်းအဓိကမဟုတ်ပါသိစရာမှတ်စရာများကိုမိမြသိမှတ်မိသည်မိခဲ့သို့လေ့ကျင့်ခဲ့သည်စင်စားတွေးခေါ်မှုအလေအကျင့်များကိုအဘယ်မျှရခဲ့သည်ဘလိုလေ့ကျင့်ခဲ့သည်ဆိုသည်များကပညာသင်ယူခြင်း၏အဓိကအလုပ်ဖြစ်သည်ဟုတ်ပြီဒီစာပိုင်လေးကိုဖတ်လိုက်တဲ့အခါအမေကရိယာအထူးပြုတွေကိုစကားလုံးမထက်အောင်ဝါကျလှအောင်သုံးထားတာကိုတွေ့ရတယ်နော်ကလေးတို့ကိုယ်တိုင်လည်းဒီလိုရေးတက်ဖွဲ့တက်အောင်လေ့ကျင့်ထားကြပါမယ်စာပိုက်ကအမေကရိယာအထူးပြုတွေကိုထုံထုံလိုက်တဲ့အခါဒါလိုတွေ့ရပါလိမ့်မယ်။ကလေးတို့တတိထားမိမယ်ဆိုရင်အမေကရိယာအထူးပြုစကားလုံးတွေကမြင်များဆဆမရှိပါဘူး။ဒီစကားလုံးတွေကိုပဲဝါကျတွေမှာအရင်သင့်တယ်လို့သုံးသွားတာကိုတွေ့ရပါလိမ့်မယ်။အောက်ပါစာပိုက်တွင်အမေကရိယာအထူးပြုတို့ကိုရွေးထုတ်ပါ။စာပိုက်ကိုဖတ်ပြီးအမေကရိယာအထူးပြုတွေကိုရွေးထုတ်ပါမယ်။ရွာရှိအများသုံးရေကန်ကြီးပြုပြင်ရန်လိုအပ်နေပါသည်ထိုလုပ်ငန်းဆောင်ရွက်ရန်အစည်းအဝေးပြုလုပ်ကြပါသည်ငွေကြေးနှင့်ပတ်သက်၍မိမြကုမ္ပဏီကိုတွက်ချက်ကြရပါသည်ကြေးရွာအုပ်ချုပ်ရေးမှူးရာဘလောက်ထည့်ဝင်ပြီးတထေးကြီးဥသူရာကမိမြဝင်ပြီးရွာရှိလုပ်ငန်းရှင်များကအချိုးကျမိခဲ့သို့ကူညီကြမည်ကိုဆွေးနွေးကြပါသည်လူငယ်အဖွဲ့ကလည်းနေ့စဉ်ဘလောက်လောက်အားပေးမည်ကိုညှိနှိုင်းကြပါသည်အများနှင့်ဆိုင်သောလုပ်ငန်းတွင်အများသဘောတူညှိနှိုင်းဆောင်ရွက်မှသာအောင်မြင်မှုရရှိနိုင်ပါမည်အမေကရိယာအထူးပြုတွေကိုတတိထားမိလိုက်ရလားအောက်ပါဝါကျများ၏ကွက်လက်များတွင်တင့်လျော်သောအမေကရိယာအထူးပြုများကိုဖြည့်ပါအခုအထိသင်ခဲ့တဲ့အမေကရိယာအထူးပြုတွေကိုသုံးပြီးဒီဝါကျလေးတွေမှာကွက်လက်ဖြည့်ကြည့်ကြရအောင်ဆရာမနဲ့အတူအဖြေပြောကြည့်ကြရအောင်သူเจ้าကိုဘလူလာတယ်လေအမေသည်ဤဟင်းကိုညီတို့ချက်သည်နီတော်တော်သည်ချမင်းကိုညီမျှစားသည်နီဒီစာအုပ်ကဘလောက်ပေးရလဲသူကြောင်းပြက်သည်မှာအဘယ်မျှရှိပြီနီဆိုပြီးတော့သုံးလို့ရပါတယ်ညီမျှဘလောက်ညီမျှမိကဲ့သို့ဘလောက်စားတဲ့အမေကရိယာအထူးပြုတွေကိုသုံးထားတယ်နော်လေ့ကျင့်ခန်းမေခွန်းလေးတွေဖြေကြရအောင်ပါဖတ်စာအုပ်ထဲကနေလည်းကြည့်နိုင်ပါတယ်ပေးထားသောကရိယာအထူးပြုစကားလုံးများကိုကွက်လက်များတွင်စီလျော်အောင်ဖြေပါပေးထားတဲ့ကရိယာအထူးပြုတွေကိုသုံးပြီးကာကြီးကနေငါအထိဝါကျကကွက်လက်တွေမှာဖြေပေးရမှာပါအချိန်10မိနစ်ပေးပါမယ်10မိနစ်အတွင်းဖြည့်ကြည့်ပါအောင
ကလေးတို့ဖြေထားတာနဲ့မှန်ရဲ့လားနောက်တစ်ပုတ်ကိုဖြေပါမယ်ပေးထားသောစာပိုင်မှာပမာဏပြကရိယာအထူးပြု၅ခုနှင့်သက်ဆိုင်ရာကရိယာတို့ကိုဖော်ပြပါရှေ့ကလေ့ကျင့်ခန်းဒီမှာလည်းဖြေခဲ့ဘူးတယ်နော်ဇာတ်လေးဆွဲပြီးဖြေပြခဲ့တယ်အဲ့ဒီအတိုင်းဖြေကြည့်ပါအောင်ဖြေကြည့်ရအောင်နောက်ထပ်လေ့ကျင့်ခန်းကိုသွားပါမယ်အမေကရိယာအထူးပြုလေ့ကျင့်ခန်းကိုဖတ်စာအုပ်ထဲကနေလည်းကြည့်နိုင်ပါတယ်ပေးထားသောအမေကရိယာအထူးပြုများကိုစီလျော်သောဝါကျများတွင်ဖြေပါအချိန်တစ်မိနစ်အတွင်းဖြည့်ကြည့်ကြရအောင်ဖြေတိုက်ကြည့်ရအောင်မပေးထားသောစာပိုင်မှာအမေကရိယာအထူးပြု၅ခုနှင့်သက်ဆိုင်ရာကရိယာတို့ကိုဖော်ပြပါစာပိုက်ကိုဖတ်ပြီးအမေကရိယာအထူးပြုနဲ့သက်ဆိုင်ရာကရိယာတွေကိုထုတ်နှုတ်ရမှာပါရှေ့မှာလေ့ကျင့်ခန်းလုပ်ခဲ့သလိုပဲဇာတ်လေးဆွဲပြီးတော့ဖြေကြည့်ပါဖြေဆိုချင်း1မိနစ်ပေးပါမယ်ဖြေတိုက်ကြည့်ပါအောင်နောက်ဆုံးအနေနဲ့ဒီမေခွန်းလေးကိုဖြေပါမယ်ဒီမေခွန်းကတော့
ကျောင်းသုံးဖက်ဆောင်ထဲမှာမပါပါဘူးပမာဏပြကရိယာအထူပြုနဲ့အမေကရိယာအထူပြုသင်္ကန်းစာနှစ်ခုကိုပေါင်းပြီးတော့ဖြေဆိုရမှာပါအောက်ပါဝါကျများရှိကရိယာအထူပြုတို့ကိုထုတ်နှုတ်ပါ၎င်းတို့သည်မြည်သည့်ကရိယာအထူပြုဖြစ်သည်ကိုဖော်ပြပါဝါကျကိုဖတ်ပြီးဝါကျထဲမှာပါတဲ့ကရိယာအထူပြုကိုထုတ်နှုတ်ရမှာပါထုတ်နှုတ်ပြီးတော့ဘလော့ကရိယာအထူပြုဖြစ်တယ်ဆိုတာကိုဖော်ပြရမှာပါနမူနာအနေနဲ့နံပါတ်1ကိုဖြည့်ပြပါမယ် isavite e ဆိုလိုရင်းကိုအနည်းငယ်ရှင်းပြပါဒီဝါကျမှာကရိယာကရှင်းရှင်းပြဆိုတဲ့ကရိယာကိုအနည်းငယ်ဆိုတဲ့ကရိယာအထူပြုကအထူပြုထားတယ်အနည်းငယ်ကပမာဏကိုပြတဲ့အတွက်ပမာဏပြကရိယာအထူပြုဖြစ်တယ်။ဒါကိုဖြေမယ်ဆိုရင်ဒီလိုလေးဖြေလို့ရပါတယ်။အနည်းငယ်ညီမြချင်းပမာဏပြကရိယာအထူပြု။ဒါဆိုရင်ဒီဝါကျ၁၀ချောင်းကိုကလေးတို့ကိုယ်တိုင်ဖြေကြည့်ထားပါမယ်နော်။ဒီကနေ့သင်ခန်းစာကတော့ဒီလောက်ပါပဲ။ဒါဆိုရင်ကရိယာအထူပြုခေါင်းစဉ်ခွဲ၅ခုထဲမှာဘယ်နှမျိုးသင်ပြီးသွားပြီလဲ။ဟုတ်တယ်၄မျိုးသင်ပြီးသွားပြီနော်။ဘာတွေလဲပြောကြည့်ပါအောင်။အချိန်ပြကရိယာအထူပြုအမှုရာပြကရိယာအထူပြုပမာဏပြကရိယာအထူပြုနဲ့အမေးကရိယာအထူပြုခေါင်းစဉ်၄ခုကိုသင်ခဲ့ပြီးပြီ။ဒါဆိုရင်ကလေးတို့မှတ်မိအောင်မလား။အချိန်ပြကရိယာအထူပြုဆိုတာအချိန်ကိုပြပြီးတော့ကရိယာကိုအထူပြုတာအမူအရာပြဆိုတာဆောင်ရွက်ပုံအမူအရာကိုပြပြီးတော့ကရိယာကိုအထူပြုတာပမာဏပြကကြတော့ညီ၍ညီမြပမာဏကိုပြပြီးတော့ကရိယာကိုအထူပြုတာအမေးကရိယာအထူပြုကကြတော့မေးခွန်းမေးခြင်းဖြင့်ကရိယာကိုအထူပြုတာအလွတ်မကျက်ပဲနဲ့ဒီလိုလေးတွေမှတ်မိနေမယ်ဆိုရင်လည်းရပါတယ်နော်မမီအောင်တေချာလေးလေ့လာကြပါမယ်။နောက်ထပ်သင်ခန်းစာဗီဒီယိုဖိုင်မှာတော့အခြေအနေပြကရိယာအထူပြုကိုသင်ပါမယ်။ကရိယာအထူပြုအမျိုးအစားအားလုံးကိုရောနှောထားတဲ့လေ့ကျင့်ခန်းကိုလည်းလုပ်ကြပါမယ်။သင်ခန်းစာကိုစိတ်ဝင်စားနားထောင်ပေးခဲ့ကြတဲ့အတွက်ကလေးတို့အားလုံးကိုကျေးဇူးတင်ပါတယ်။